Hello everyone, today is Vasanti. That's why we are going to learn phrasal verb called cut off. Hobby cut off so that phrasal verb le go atutu le la cha me no. Tu ye atit pe le ka blue phit mle so yin upama sa chang le yin phat chi ya aw. Emma cut him off in mid sentence. Okay, dei pe le go nan ha me no. Now the khu. Don't cut me off when I am talking.ဟုတ်ပြီအဲ့တော့သူရဲ့ cut off ဆိုတဲ့အတိပ္ပယ်က prevent someone from continuing what they are saying တယောက်ယောက်ကစကားပြောနေတာကိုဆက်ပြီးတော့မှပြောလို့မရအောင်ကာကွယ်တားဆီးလိုက်တယ်ဆိုတော့စကားဖြတ်ပြောတယ်ပေါ့နော်ဒီမှာဆိုရင် Emma cut him off in mid sentence ကောင်းလေးကစကားပြောနေတော့ Emma ကကြားဖြတ်ပြီးစကားပြောလိုက်တယ် Don't cut me off when I'm talking ငါစကားပြောနေတုန်းစကားဖြတ်မပြောပါနဲ့နောက်ထပ်စကား we willcut off in the middle of our phone conversation ဖုန်းပြောနေတော့ဂျာတွေကအလိုင်းပြတ်တာပဲဖြစ်ဖြစ်ပေါ့နော်တစုံတစ်ခုကြောင့်စကားအဆက်အသွယ်ပြတ်သွားခဲ့တယ်ဆိုတော့ဒါလေးက cut off ရဲ့အဓိပ္ပာယ်ပါဒါဆိုရင် grammar ပိုင်းလေးကဘာဖြစ်မလဲဆိုတော့ဒီမှာက cut ကကြာတော့ tense တွေကအတူတူပဲပေါ့နော် form ဆာလုံးပါအတူတူပဲသူကတုံးထားတာက simple past လေးပါဘာလို့လဲဆိုရင်ဒီတကယ်လို့ဒါ simple present ဆိုရင် Emma ကအနေကင်းဖြစ်တဲ့အတွက် cuts him off ဆိုပြီးဖြစ်မှာပေါ့နော်သူကတော့ cut လုပ်ထားတဲ့အတွက်ဒါက simple past အတိတ်ကာလမှာဖြစ်တာအဲ့တော့စကားပြောနေတုန်းဆိုတော့ in နဲ့ preposition နဲ့တုံးထားတဲ့ in mid sentence hyphen လေးပါတယ်နော်နောက်တစ်ခု don't cut me off when I'm talking I am talking ဆိုတာပြုလုပ်နေတဲ့အရာကိုပြောတာဖြစ်တဲ့အတွက် present continuous စကားပြောနေတဲ့အချိန်ဟိုဖြတ်ပြီးတော့မှမပြောနဲ့ပေါ့နော်နောက်တစ်ခုကဒီမှာဆိုရင် where cut off ကဒါက passive voice အနေနဲ့ပြောထားတာပြောမယ်ဆိုရင်တော့ကိုလောက်တာမဟုတ်ဘဲနဲ့တစုံတစ်ခုကြောင့်ကိုတွေကပြုလုပ်ခံလာရတဲ့အနေထားပေါ့နော်အဲ့တော့ passive voice ရဲ့ form လေးက be ရဲ့ past participle be ကဒီမှာ where သုံးထားတယ် will ကကြာရင်တော့ simple past verb be ပေါ့နော်အဲ့တော့အတိတ်ကာလမှာဖြစ်ပျက်ခဲ့တဲ့အရာကိုပြောတာအဲ့တော့ဒီမှာဆိုရင်လည်း in လေးနဲ့ preposition သုံးထားတယ် in the middle of our talkပြောလို့ရရင်တော့ in the middle of our conversation phone conversation ဟုတ်ပြီဒါလေးကတော့ grammar ပိုင်းလေးပါအဲ့တော့ comment မှာလည်းဒီ video ရဲ့အနှစ်ချုပ်တပုံလေးရှိပါတယ်နောက်ပြီး Telegram channel လေးမှာလည်း join ထားနော်ဒီ cut off ကိုမှတခြားလုံးဝမတူတဲ့အသေးပဲတစ်ခုရှိသေးတယ်အဲ့ဟာလေးကိုလည်းမဖြစ်မနေလာရောက်လေ့လာပါအဲ့တော့ video လေးကအကျိုးရှိရဆိုလည်း share ပေးဖို့မမေ့ပါနဲ့ရှင်အဲ့တော့ PH channel လေးတွေကဒီ TikTok မှာဆိုရင် 30 seconds video lesson လေးတွေလည်းရှိတယ်။နောက်ပြီး YouTube, Telegram, Telegram မှာကြာရင်တော့ဒီ YouTube ကော Facebook မှာကောလုံးဝမတင်နဲ့3မိနစ်တင်ခန်းစာတည်တန်းကိုပဲတင်ပေးပါတယ်ရှင့်။အားလုံးပဲလေ့လာပေးတဲ့အတွက်ကျေးဇူးများတင်ပါတယ်။